မြန်မာအကျဉ်းစီစဉ်တွေ့ရဲ့တတိယမြောက်အတန်းဆစင်းမဲ့မြို့ကတော့မြန်မာဘီယင်းနေနောက်ဆုံးထိနှံဆိုင်ခဲ့ရာမန္တလေးရှိမြို့တော်ကြီးပါ။ဒီချိန်တော့ကမင်းနေပြီးတော့ဖြစ်ခဲ့ဘူးတဲ့ဒီမန္တလေးမြို့မှာတမိုင်းဝယ်မြမရှင်ကြီးမှုဝင်နေတဲ့များစွာရှိတဲ့ပြင်အမှုပညာနဲ့ပတ်သက်လာရင်လည်းပညာရှင်များစွာပေါ်ထွန်းခဲ့တဲ့မြို့တစ်မြို့ပဲဖြစ်ပါရဲ့။မနေ့ကကျင်းပပြုလုပ်တဲ့မြန်မာ Idol Season 1ရဲ့မန္တလေးမြို့အတန်းဆက်စင်းမှုမှာတော့လည်း Top 11ပြိုင်ပွဲဝင်ဇော်မေဦးနဲ့အောင်ပြည့်ထွန်းတို့ဟာပရိသတ်တွေရဲ့လက်ခံအားပေးမှုကိုများစွာရရှိခဲ့ကြပြီးအခုလက်ရှိတိုင်ပရိသတ်တွေရဲ့အားပေးမှုနဲ့အတူကီတာလမ်းကြောင်းပေါ်မှာအောင်မြင်စွာရှောက်လန်းနေကြတဲ့ဖြစ်ပါတယ်။ဒီလိုအစဉ်လာကောင်းတွေရှိခဲ့တဲ့မန္တလေးမြို့ဟာအခုလက်ရှိကျင်းပနေတဲ့မြန်မာ Idol Season 2မှာရောအဆိုကောင်းတဲ့သူတွေဘယ်နှယောက်ပေါ်ထွက်လာအောင်လဲဆိုတာစိတ်ဝင်စားကြပါပဲ။မနက်ခင်းအာရုံတက်ပြီဆိုတာနဲ့မနလာမြေရဲ့အလှကစတင်တက်ဝင်လို့လာပါပြီ။အခုလိုတရားလှပတဲ့နေရာမှာမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါပဲ။မန္တလေးမြို့တော်ကြီးဟာဘာသာသာသနာချွန်းကားတဲ့မြို့၊နန်းစံတဲ့မြို့ဖြစ်တဲ့လျောက် KSS အနုပညာရှင်များစွာပေါ်ထွက်ခဲ့တဲ့မြို့။ဒီလိုစိတ်ဝင်စားစရာကောင်းပြီးအနုပညာတွန်းချုံနေတဲ့မြို့မှာနောက်ထပ်အဆိုရှင်ကောင်းတွေထပ်မံထွက်ပေါ်လာအောင်ပါဆိုတာအသေးစားပါပဲ။အတန်းဆက်စဖို့အတွက်တတ်မှတ်ချိန်တဲ့စောလုံးစွာရောက်ရှိလာကြတဲ့မန္တလေးသူမန္တလေးသားတို့ရဲ့ဝိရိယကတော့ချီးကျူးစရာကောင်းလာသလိုပူပြင်းလွှမ်းလာတဲ့နေပူတိုင်းကိုမမှုပဲစိတ်ရှိရှိနဲ့စောင့်တိုင်းရှင်မြင်ကြတာလည်းတကယ့်ကိုလေးစားကြပါပဲခင်ဗျာ။ဒါ့အပြင်လာရောက်ရှင်မြင်ကြတဲ့ပြိုင်ပွဲဝင်ရေတွက်ဟာမနစ်ကတည်းကတိတိတတ်တာများပြားလို့နေတာကိုလည်းအံ့ဩပွေတွေ့မြင်ရပါတယ်။ဒါကြောင့်မြန်မာ Idol Season 2ရဲ့မန္တလေးမြို့ Judges Audition မှာဒီပြိုင်ပွဲဝင်တွေက Golden Ticket ရရှိသူဘယ်နှယောက်ပေါ်ထွက်လာမလဲ။တိုင်းဒူဒီယောရဲ့အကြိုက်ဆုံးပြိုင်ပွဲဝင်တွေကရရှိနိုင်မဲ့ Golden Disc ကိုမန္တလေးပြိုင်ပွဲဝင်တွေကရရှိနိုင်ပါမလားဆိုတာရှင်းခုံကြပါပဲခင်ဗျာ။ဒီကနေ့နေပြည်တော်နဲ့ဖန်မျိုးနှမျိုးမှာလာရောက်ရှင်မြင်ကြတဲ့ပြိုင်ပွဲဝင်တွေက Golden Ticket သာရရှိခဲ့ပေမဲ့တိုင်းဒူရဲ့ကြံ့ကျင်တမှုကိုအထူးပြုခံရမယ် Golden Disc ကိုတော့ဘယ်သူမှမရရှိခဲ့ကြပါဘူး။ဒါကြောင့်မြန်မာအိုက်တဲ့တိုင်းတော်ရောက်ကသူတို့စီမှာရှိနေတဲ့ Golden Disc ကိုပေးရခွင့်ရမယ်အဆိုရှင်တူဦးကိုရှင်းခုံစွာမျှော်လင့်နေကြပါတယ်။မင်္ဂလာပါကျွန်တော်တို့မြန်မာ Idol Season 2ရဲ့အတန်းစစ်ဆေးမှုကြီးကိုမန္တလေးမြို့မှာခမ်းနားကြည့်စေစွာပြုလုပ်ကျင်းပတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့မြန်မာ Idol Season 2ကလည်းရင်ခုန်စိတ်လှုပ်ရှားဖို့ကောင်းနေတော့မှာပဲဒါကတော့မြန်မာ Idol ပါပဲကွာမန္တလေးမြို့ကြီးあဒီမှာဆက်ပြောကြတာပေါ့အားတာရယ်ဟုတ်တယ်အားတာတော့မကုန်ပါ Welcome to Shubida Welcome အလုံးနေကောင်းနေနော်ကဲမာရီရှင်အေးဝဲလားအေးဝါပါပဲအေးကဲမော်နီမင်္ဂလာပါမင်္ဂလာပါကအားရကားကြီးလို့ကားကြီးလို့လည်းကြာပါပါ။နေကောင်းတယ်နော်။နေကောင်းတယ်နေကောင်းတယ်။ Okay. Okay, okay. အားတို့လည်းကြောက်ပါဦးခင်ဗျာ။အားတို့လည်းကြောက်ပါဦး။ဟုတ်ပါပြီ။ဟုတ်ကဲ့ပါရှင်။ဟုတ်။ Okay, ရှင်း။ကျွန်တော်ပဲတကားဖွင့်ပေးပါဦး။ဟုတ်ပါပြီ။ Welcome to Shubida. ဟုတ်ကဲ့ဟုတ်ကဲ့ဟုတ်။ပြိုင်ပွဲဝင်ဒီဘက်ကလည်းဒိုင်နွေရဲ့နှစ်သက်လက်ခံမှုကိုရရှိဖို့အတွက်ကိုစန်းညံစန်းရှိသလောက်အစွမ်းကုန်ရှင်ပြိုင်ဖို့အစဉ်သိဖြစ်နေကြပါပြီ။ကဲဒါဆိုရင်မြန်မာ Idol Season 2ရဲ့မနက်လေးမြို့ Judges Audition ကိုအခုပဲစတင်လိုက်အောင်ပထမဦးဆုံးရှင်ပြိုင်မဲ့သူကတော့အသက်22နှစ်အရွယ်ရခိုင်တိုင်းရင်းသားလေးဇော်ဝင်းထွန်းပဲဖြစ်ပါတယ်။ဇော်ဝင်းထွန်းဟာဇနီးဖြစ်သူနဲ့အတူပြင်ဦးလေအထွက်လမ်းမှာပဲကြော်ရောင်းရင်းဘဝကိုရိုးသားစွာဖြတ်သန်းနေသူတယောက်ပါ20တပိုင်းပဲကြော်လို့လူသိများကြတဲ့ဒီပဲကြော်လေးကိုတနိုင်တပိုင်းရောင်းချရင်အားလက်ချိန်တွေမှာလဲဂီတာတီဗီသချင်းတွေဆိုလေးရှိပါတယ်ဒီလိုမျိုးကဂီတာမရှိလို့ကျွန်တော်မှမဖြစ်သလောက်ပါပဲကျွန်တော်ဒီသားတွေတဲ့အစားဂီတာနဲ့သချင်းတွေဆိုဂီတာမှမလုံလိုက်ရရင်နောင်တရမယ်ဆိုတဲ့အတွေးမျိုးရှိခဲ့ပွဲကြတယ်အချိန်ကြီးတော့ရှိတော့မယ်ဂီတာမရှိဘူးကျကျွန်တော်ကအဲဟိုအင်းအောင်လဲဆိုတော့လေကျွန်တော်ရိုးသမီးကိုအဲစီးပွားရေးတစ်ဖက်တစ်သက်ထားခဲ့ရတဲ့ဟာမျိုးကိုကျွန်တော်ကအဲသူပြောင်းထဲထားခဲ့ရတာပေါ့လေအဲအဲ့ခက်ခဲတစ်ခုပဲရှိရတယ်
ဇနီးဖြစ်သူကတော့သူ့ကိုအမြဲတမ်းအားပေးနေတဲ့အမာခံပရိသတ်တရားပဲဖြစ်ပါတယ်အရင်တော့ပြောကြတယ်အဲ့တော့မှလည်းပါသေးတယ်။ငယ်ရလဲစုတော်တယ်သူ။သူဝရဏပါအောင်လဲသူကြိုးစားလုပ်ဖို့ပြောတယ်။ဇနီးဖြစ်သူအားပေးတဲ့အားရင်တွေနဲ့မြန်မာ idea ရဲ့ dimension မှာတီဆိုရှင်မြန်တော့မယ်ဇုံမင်းထွန်းတယောက်အကောင်းဆုံးရှင်မြန်နေပါစေလို့ဆုတောင်းပေးလိုက်ပါတယ်ဗျာ။မင်္ဂလာပါဗျာ။ငါလေးနာမည်ဘယ်လိုခေါ်လဲ။ဇုံမင်းထွန်းပါခင်ဗျာ။ကျွန်တော်ကပြည်ဦးလွန်ရလာပြိုင်နေရခိုင်ပါခင်ဗျာ။မိသားစုတွေပါတယ်ရှိမှာပေါ့။ဟုတ်ကဲ့ရှိရဗျာ။ကျွန်တော်ဇနီးလေးစောင့်နေတယ်။အော်ဇနီးလေးကစောင့်နေဗမာစောင့်။ဇနီးလေးပြည်ဦးလွန်ပါဗျာ။ပြည်ဦးလွန်ပါ။အဲသူကဘာလို့မလိုက်လာ။သူကအလုံးနဲ့မလို့။အော်သူအားပေးတယ်ပေါ့။အားပေးရဗျာ။ကျွန်တော်ရဲ့ပရိသတ်ပါသူက။ဟာတဲဟုတ်ပါလား Okay မအားလို့အားလုံးနားထောင်မယ်နော်စင်တဲ့ဖြစ်လူတန်းစီမဲ့တနေတော့အသင်ပါကိုချိုးစားရင်တပြေးပြေးဝေးသွားခဲ့ကန္နာကိုဖြတ်စင်ကအတူရှိနေခဲ့ရေစာချင်းကန်းငယ်တော့လမြကိုမေ့ချန်ခဲ့အသင်မပတ်တယ်လေပိုင်ဆိုင်ငယ်ပြီပဲလုံးရပြေသောဘဝမှာမပြောနိုင်ရင်မင်းပါလို့နေသေးလေအပြေဟာထွက်မလာခဲ့ရာရာထိပေမဲ့အခန်းအားလုံးပြေခဲ့တော့ဘဝကချောက်ကကမပြောနိုင်ရင်မင်းပါလို့နေသေးလေရပြီမောင်မလေးဟိုအတန်းကလေအတန်းလုံးဝရှိပြီးသားကြီးပြီးသားဆိုတဲ့အခါမှာလည်းအတန်းချိုတယ်အာတဖက်သားကိုလည်းဆွဲဆောင်နိုင်တဲ့အတန်းမျိုးလို့မှခံစားရတယ်ဒါပေမဲ့အတန်းကို force နဲ့ထုတ်ရတဲ့အခါမျိုးတွေကြာရင်တိတ်မရဲဘူးလားလို့မှခံစားရတယ်နော်ဒီထက်ပိုပြီးတော့ထုတ်နိုင်သေးတယ်လို့မှယုံကြည်ရယ်တခုလေးပဲခုနကတော့ခိုးတန်လေးကြတော့အဲ့ဒါလေးမရောက်သွားတာလေးတခုတော့အဲ့ဒါလေးတော့သတိထားမိရယ်ပေါ့နော်သူကခေသူမဟုတ်เออ angle yes no decision ไปมั้ยเลยเนาะโอเคครับอือหือมองลีก็จောက်ย้ายลีตะดงหนูเว้ยโหลมาเห็นเลยดาแม้อ้ายก็จู้ซ่ามาลีล่ะมาเรามองลี yes now the same มาตุยผู้ด้วยกูอม่าก็แลเหมี่ยวเล่นมาเด้ yes ป้อ yes เล่นมาเด้ angle แลไม่รู้ပြောตาเลยเคดูไม่เข้าหลูပြောตาเออเคดูไม่เข้าสุดา plus เว้ยดิมานะป้อนาตบตบได้เย้congratulations โอเคครับโอเคๆชวยองตอกบะนี่แหละอนาคตเรายังเสิกลุกจ้าลั้นกะเลฤมีไอ้ลั้นบ่ยกบะพี่โอเคครับมีมาไอดอลเคดูบ่ฮู้เด้จ้องยายดงนี่โซวินทงโกไดน3รอบสโลงกะตบอจาหนิดตัดเดด้วยโกแรนติเก็ตปายสายกวนยาเก๋บะพี่ไอ้งะนี่อ้าเป้นี่แหละโซวินทงเยจิสนีเล่เล่ว้านตานี่เล่เมลุยงจีวาเด้ครับအခုတကဆက်လက်ရှင်မြိုင်မဲ့ပြိုင်ပွဲဝင်ရတော့နေစာကင်းပါနေစာကင်းဟာအသက်25နှစ်အရွယ်ချင်းတိုင်းရင်သူလေးတူပဲဖြစ်ပါတယ်နေစာကင်းဟာဂီတကိုလည်းကြမ်းကျင်စွာတီးခတ်တဲ့နေလေးပြပါကဲနေစာကင်းရဲ့ရှင်မြိုင်မှုတွေရောဒိုင်တွေကအကြိုက်တွေ့ပါမလားဆိုတော့ကြည့်လိုက်ကြအောင်လားဗျာမင်္ဂလာပါမင်္ဂလာပါမင်္ဂလာပါညီမလေးနာမည်ပြောပါဦးမတို့နေစာကင်းအဲ့သမီးကအဲ music ကိုဘယ်လောက်ထိဝါနာပါလဲတစင်းတွေပြောပါဦးကဲဆိုပြတာကတော့ slow rock နဲ့ကိုယ်တန်းနဲ့လိုက်မယ်လေထင်တယ်ပြီးတော့ robot ကိုပုံကြိုက်တယ်ပေါ့နော်မင်းနဲ့ဖန်ကြရင်ဘာလဲဘယ်ကို second season say ငင်းချင်းနေနဲ့ဆုံးပြီဆိုလဲဒီတချင်းမဲဆိုပြတယ်သွားမဲလာမဲနေရာခုံးရင်ဘယ်နေရာသွားသွားလဲကြတာလေးယူသွားတယ်ဒီမှာတချင်းမဆုံးရရင်လည်းများလို့များဆုံးနေပြီဆိုရင်ကျွေးခံနေပြီဒီတာဒီပေးရပေါ့နော်ဒီတာဒီပေးရဒီတာလည်းအားပေးရပေါ့နော်ဘယ်နေရာအတန်းဆန်းနေဒီများနဲ့မတူဘူးပေါ့အကြမ်းနဲ့ဖြစ်နိုင်တယ်ပေါ့လုတ်ကြည့်ဆိုတာကကြတော့ကိုလည်းအားတက်တယ်ငယ်ပြိုင်တဲ့နဲ့ပြိုင်ဖို့လိုလဲထင်တဲ့အခါကျတော့ညီမလေးလည်းဝင်ပြိုင်ပေးခဲ့လိုက်တယ်ညီမလေးစုပြမယ်တခြင်းပေါ်မှာအယုံဆိုင်ပြီးအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ဟုတ်စုပြပါမအားလို့နားထောင်နေမယ်နော် Don't out your way be now ရင်ခုံပြဆဲလာမညာတဲ့မကောချင်လေအချိန်တွေတိုင်းလွမ်းတာနေငါကိုထားခဲ့လားငါကပဲထားခဲ့တော့လားမဆိုင်တော့မဆိုးပေမယ့်ဘာလို့ watch you ဘာလို့လာပြုတ်ခွေရပြီညီမလေးစတမလေးအတန်ကို control လုပ်နိုင်လို့ရောက်သွားပြီမယ်လဲ
အသာပွင့်ပွပွင့်လင်းလင်းနဲ့ရောက်လာတဲ့အသာမဟုတ်ဘူးဖြစ်နေ။ဟုတ်။အဲဆိုတော့ကတော့နည်းနည်းတင်းဆောင်းလေးကလွှဲရင်အဆစချောချောမွမွရှိပါတယ်။စူးစမ်းပြီးတော့ pitch ကိုရအောင်ဆိုတဲ့အမြင့်တောင်ရအောင်ဆိုတဲ့ဒါပေမဲ့ဒီတဲ့သမီးဆိုနိုင်သေးတယ်ဒါပေမဲ့သမီးအတန်မှာနေမကောင်းနေဘူးဖြစ်နေ။အားမပြည့်ဘူးပေါ့နော်။အားမပြည့်ဘူးပြောချင်တာပေါ့နော်။အဲ့လိုလေးတော့တွေ့ရတယ်နော်။အေး sorry ပဲ uncle တော့ no ပဲပြောပါတယ်။chance လေးတခုတော့ပေးမယ်ပေါ့เนาะစူးစမ်းမှုဘယ်လောက်ထိရှိသလဲဆိုတဲ့ဟာကိုတော့အမငြင်းချင်တဲ့အတွက်ကြောင့်မို့သမီးကိုနောက်တစ်ဆင့်တက်ဖို့အတွက်အမကတော့ yes ဒီတစ်ပိုးပြီးတော့စူးစမ်းနိုင်မယ်လို့မျှော်လင့်ချက်လေးတခုတော့အမစိတ်ထဲမှာတော့ဖြစ်မိရယ်ဒါပေမဲ့လေသမီးရဲ့အတန်မှာဆွဲဆောင်မှုလေးတခုရှိနေလို့အမကအဲ့ဒီဘက်ကိုလည်းခံစားနေရတော့အမက even ဖြစ်နေအဲ့တော့သမီးကိုနောက်ထပ်အဆင့်တခုတက်ဖို့အတွက် chance ပေးလိုက်မယ်အဲ့တော့သမီးရေတောက်ပါတဲ့ရွှေအောင်နာကတ်ကိုရှောက်လမ်းမှုအတွက်စပြီးအားရမွေးပါအစင်းစင်းဖြစ်ပြီးအကောင်းဆုံးဆက်ပြီးတော့ကြိုးစားနိုင်ပါစေမာရုစီယာတီ congratulations golden card လေးသမီးရပါပြီကြိုးစားပါရန်ကုန်မှာပြန်တွေ့မယ်နော်ပါပါဒီမှာလိုက်တော့အေးဒီမှာတော့ဟုတ်ကဲ့ဟုတ်ကဲ့အစိုးရဇော်ဝဲထုတ်ရဲ့တချင်းနဲ့တီဆိုရှင်မြိုင်ခဲ့တဲ့နေစာကင်းကတော့ဒိုင်နေစီယာ golden ticket ကိုရရှိသွားခဲ့ပြီဖြစ်လို့ရန်ကုန်မှာဆက်လက်ရှင်မြိုင်ရတော့မှာပဲဖြစ်ပါတယ်ရှင်းဆက်ရင်ဆိုင်အောင်ပဲစိန်ခေါ်မှုတွေကိုလည်းအခုလိုပဲအအောင်မြင်မြင်ကြော်ပြနိုင်ပါသေးလို့ဆုတောင်းပေးလိုက်ပါရစေ။ဒီတကားဆက်လက်ရှင်မြိုင်ကြမယ်ပြိုင်ပွဲဝင်နေရတော့မန္တလေးမှာကြောင်းလာတက်ရင်မြန်မာအိုင်ဒေါ်ကိုလာရောက်ရှင်မြိုင်ဖြစ်တာပါဆိုတော့အသက်19နှစ်ရွယ်နန်းဤတင်စာတွင်တချင်းဆိုရတာကိုငငယ်လေးကလေးကဝါသနာပါတာပါဆိုတော့အသက်18နှစ်ရွယ်ခိုင်စင်မျိုးနဲ့မန္တလေးသားလေးကောင်းဝင်ရန်တို့ပဲဖြစ်ပါတယ်။မင်္ဂလာပါနာမည်လေးနမိတ်ဆက်ပေးကျွန်တော်နာမည်ကကောင်းဝင်ရန်လို့ခေါ်ပါတယ်ခင်ဗျာတမီးနာမည်နဲ့အီတင်စာလင်လို့ခေါ်ပါရှင်ခိုင်စင်မျိုးစင်သင်းဖြစ်လို့ရှိရင်အငယ်တို့နားထောင်မယ်ဆိုလို့ရပါပြီစောက်တိခဲတော့မင်းနဲ့တော့ရဲ့အချင်းအိမ်ဟာပြောင်းပြန်ဘာရဖြစ်ဖြစ်ရှိပါရဲ့ပလောဖြစ်ဖြစ်ရှိခဲ့တယ်多鸟小道 Oh we go, oh we go 七里穿跨大街闹骚闹真大街地路面一扎苗乱的够乱的别等到你迷的没地奈不啦看着马走马啊的没买女超级个为了你都没就算不吃吃没开开心没都要要心变不比马肉台女也送片这个请你有来我的命 I'm get a no Sorry 的命 No No 吧谁没告诉你别变没问的乌鸦 No 片多给买这样的乌鸦哦八片没မအားတော့သားရဲ့အတန်နဲ့သားရဲ့ style လေးကိုအမသဘောကျ Yes ဟေးပါညအမနောက်တစ်ဆင့်ကိုတက်ခွင့်ပေးတယ် Yes Yes ကြိုးစားရှိမြတ်မှုတွေကြောင့်မနေ့လေးသားလေးကောင်းဝင်ရန်ကတော့ဒိုင်ရီစီက Golden Ticket ကိုရရှိသွားခဲ့ပါပြီခင်ဗျာမြမအိုက်တော့အခုတကရှင်မြတ်ပဲပြန်မဝင်ရတော့အသက်19နှစ်အရွယ်ချင်းတိုင်းအတူလေးမန်ခန့်ညံပဲဖြစ်ပါတယ်မန်ခန့်ညံဟာအိန္ဒိယနယ်စပ်တမူးမြို့ကနေတကူးတကလာရောက်ရှင်နေတဲ့ပြန်မဝင်တူဦးပဲဖြစ်ပါတယ်တမူးမျိုးရဲ့ဂုံကိုစောင်းနိုင်ပါသေးလို့ဆုတောင်းပေးလိုက်ပါရခင်ဗျာမင်္ဂလာပါသမီးမင်္ဂလာပါမင်္ဂလာပါစစ်စရာလေးကောင်းလေးနဲ့သမီးနာမည်လေးပြောပါအောင်ရှင်မင်းနာမည်ကမန်ခန့်ညံဖြစ်ပါတယ်မန်ခန့်ညံဟုတ် okay သမီးကဘာလူမျိုးလဲသမီးကချင်းလူမျိုးရှင့်ချင်းလူမျိုးဇာတိရောဇာတိရတမူးကတမူးอ่ะတမူးဆိုဟုတ်အိန္ဒိယနယ်ဆက်တမူးအိန္ဒိယလို့ပြောတတ်လားအိန္ဒိယလို့ပြောမပြောတတ်လားဘယ်ဘီရောမမီရောอ่ะအဖေကတချင်းဆိုရယ်အမေကတိမ်သားလုံးတချင်းဆိုရယ်တိမ်သားလုံးတချင်းဆိုရယ်ဘယ်နှယောက်ရှိလဲညီမ9ယောက်ရှိတယ်အမောင်နှမတွေအူးညီပဲဟုတ်တမီးအငယ်ဆုံးလားဟုတ်ပြီရှင့်တမီးအလဲစရုထမြောက်ဟုတ်ဒီဝိုင်းဖြစ်တာပေါ့တိမ်သားလုံးပေါင်းလိုက်ရင်ဒီဝိုင်းဖြစ်တယ်ဖြစ်တော့တယ်ဖြစ်တာပေါ့အေးညီမလေးဆင်းသဖြင့်ဆိုမအားနားထောင်ဟုတ် gain and no chin ne to say zoom she belly time in twetin miss a ku jain sao myo ne bi minga lwe pinga bwa btu ne ma ma song jain yin ne me ya chit tan ya chin ne cha lo jao ne sa lo bi le ma chin nai mi chain nai me twen the long da lan kan ta do chain me me ga
chimen di da sa ho yin ga de ga ayue yau ke thami tan ga sha tat ta le teng teng le da mai le ta phat ga ja bian da le lwin myan ya no tu so twa de a paw ma a nain tan a myin tan a kong long wa mya ya ang ga ro decision pe mai le yes no thami o phie pe mai no ang ga sa byo mai le kaung ni တော်တယ်ထပ်ကြိုးစားနော် yes yes congratulations yeah okay ဟုတ်ပြီတောက်ပါရစီအောင်နာကတ်ကိုစပြီးရှောက်လမ်းမို့အတွက်သမီးအားရင်အတူချီချီရနော်ပြင်ပြရှိရလို့ပြင်ပါညီမတော်တမူးရောကနေဒီကုဒ်ကလာရောက်ရှင်ပြိုင်တဲ့မန်ခန့်ညာကတော့ကြိုးစားကြိုးနှက်ခဲ့ပါပြီဒီပြန်လေကြည့်စုအားပေးနေကြမယ်တမူးမျိုးကပြည်သက်တွေလဲဝမ်းသာဂုဏ်ယူကြမယ်လို့ယုံကြည်ပါတယ်ခင်ဗျာ